ရဲ့ပေါ့နော်ဆယ်လီအဆန်ရှယ်တင်းဒီအစီအစဉ်လေးမှာရှင်ရောကဒီရှင်ရောဖဲသွားသွားပေါ့နော်မရှိမဖြစ်အများအားပါတဲ့ပစ္စည်းလေးတွေအကြောင်းကိုပရိသတ်ကြီးနဲ့အတူတူပြဖို့အတွက်ဒါရောက်လာတာပါตั้วเลยอ่ะปะเนาะอเพียงลงอ่ะถั่วปีซัวเนี่ยมาปาไม่ผิดปฐมาซงปิซีก็ตอดป่ะกาตอดปะเนาะกาตอดกาตอดโหไอ้ตอดเนี่ยตรึกทาได้ดีดัดเลกาโหดีกัดเนี่ยสรอกดาเลยก็ปฐมาซงมาปาไม่ผิดปิซีป่ะบาเลยสรอกชิงยงอ่ะดาไอ้ตอดเนี่ยตรึกทาสรอกตะกายไว้ปิดได้พี่ยังดัดเลกาซิยดีกัดเลเนี่ยซีเยพี่ยังกาตอดปะเนาะดาก็ปฐมาซงมาปาไม่ผิดปิซีနောက်တစ်ခုကတော့ရှင်ရောကပဲမြကျင်ပြီဆိုရင်ဒီနောက်ပိုင်းမှာဘယ်လိုလဲဆိုတော့ပဲမြကျင်ပြီဆိုရင်တော့ပတ်စံရည်လေးတွေကိုကင်ဖြစ်တယ်။ဒါပေမဲ့ပတ်စံရည်ထဲမှာတော့ပစ္စည်းအများကြီးမထည့်ဘဲနဲ့ဒီလိုမျိုးဒီလိုအိတ်ကလေးနဲ့တသက်ထည့်လိုက်တယ်ပေါ့နော်။တသက်ထည့်လိုက်တယ်ပြီးရင်ကိုကင်ချင်းတဲ့ပတ်စံအိတ်တွေပါဆိုလဲဟိုအကြီးတွေဆိုတစ်ခါတည်းထည့်လို့ရတယ်ပေါ့နော်။ဟိုဒီလိုသေးသေးလေးတွေကြတော့ကိုလိုချင်တာအကုန်ထည့်လို့မရဘူးဆိုတော့ဒါလေးကို for show လောက်ပဲကင်ပြီးတော့ထည့်ပြတယ်ပေါ့။ဒီအိတ်လေးကိုအရင်ဆုံးဖွင့်ပြမယ်နော်။ပထမဆုံးပြမယ်ဆိုရင်ဒီမှာနောက်ထပ်မပါမဖြစ်ကတော့ဖုန်းပါဘာလို့လဲဆိုတော့ကိုအပြင်ရောက်နေတဲ့အချိန်မှာပဲဖြစ်ဖြစ်ပေါ့နော်ဟိုဒါဖုန်းဆိုတာမရှိမဖြစ်ဖြစ်တဲ့အတွက်ဘယ်တော့တော့ဖုန်းတော့အမြဲပါပါတယ်ဖုန်းပေါ့နော်နောက်တစ်ခုကတော့ wallet လေးပေါ့နော်ဒီ wallet ထဲမှာရှင်ရောတုံးနေတဲ့ဟိုဘဏ်ကတ်တွေပါတယ်အဖတ်ပုံတင်ပါတယ်ယာဉ်မောင်း license ပါတယ်ပြီးတော့ပတ်စံမရှိရင်ဘယ်မှာသွားလို့မရဘူးလေအဲ့တော့ပတ်စံပါတယ်ပေါ့နော်အဲဆိုင်ကတော့ဒါမပါမဖြစ်ပါပဲဖုန်းဆိုရှင်ရောခဏခဏပျောက်တယ်ပေါ့နော်ခဏခဏပျောက်တယ်ဖုန်းဆိုရင်တော်တော်ပျောက်တယ်အခုအရင်တော့ဖုန်းကိုနှလုံးသုံးလုံးကင်တယ်အခုဆိုရင်တော့ဒီတစ်လုံးပဲကင်တော့တယ်ဒါက Oridu Oridu ထည့်ထားလိုက်တယ်ဘာလို့လဲဆိုတော့ Oridu က internet line ကောင်းတယ် package ဝယ်ပြီးသုံးတယ်ဆိုရင်လည်းဒါပတ်စံကုန်တာတက်တာတွေဖြစ်တဲ့အတွက်ဒီနောက်ပိုင်းဆိုတော့ဒီဖုန်းတစ်လုံးပဲသွားလိုက်ရပါတယ်ကျန်တဲ့ဖုန်းတွေအိမ်မှာထားခဲ့တယ်တကယ်လို့အိမ်မှာခေါ်ထားတယ်တွေ့ရင်လည်းပြန်လာမှပြန်ခေါ်လိုက်တယ်ဒါပေမဲ့ဒီတကယ်ကြီးတော်တော်များများကိုယ့်ရဲ့လုပ်ကိစ္စတော်တော်များများဒီဖုန်းနဲ့ပဲအလုပ်လုပ်တာဆိုတော့လေနောက်ပိုင်းတော့ဒီဖုန်းတစ်လုံးနဲ့ပဲကင်ဖြစ်တာများတယ်ပတ်စံရည်လည်းပျောက်တယ်ဒါပေမဲ့ဒီပတ်စံရည်လေးကိုတော့မပျောက်အောင်အမြဲတမ်းဂရုစိုက်တယ်ဘာလို့ဆိုတော့ဟိုလက်ဆောင်ရထားတဲ့ဟာလေးမို့လို့ဒါလေးကိုတော့အမြဲတမ်းပေါ့နော်အမြဲတမ်းသွားလျက်ယူသွားဖြစ်တယ်ဟုတ်ကဲ့ပါနောက်တစ်ခုကကြတော့ဆေးပေါ့နော်ဒီဆေးက citrine ဘာလို့ဆိုရှင်ကအရန်ကိုဟိုပေါ့မတဲ့တာအရန်များတယ်ဘာလဲဆိုတော့အစားတောက်မတဲ့ရင်လည်းအလိုရှားပြီးပြင်နေထားတယ်တခုခုပေါ့ဟိုအနက်နေပါရဲ့ဆိုလဲ allergy ဖြစ်တယ်တယောက်ယောက်ရဲ့ရေမွေးနဲ့မတဲ့ဘူးဆိုလဲအလိုနှာနေမွန်းနှာခေါင်းနေမွန်းအဲ့လိုမျိုး allergy ခဏခဏဖြစ်တတ်တယ်ပြီးတော့အစားတောက်ဆိုလဲ allergy ဖြစ်တယ်နေရထိုင်ခင်းဆိုလဲအလိုတစ်ချိန်လုံးဓာတ်မတဲ့တာများတဲ့အတွက်ရားတတ်တယ်ပေါ့နော်အဲ့တော့ဒီဆေးလေးကိုတော့အမြဲတမ်းစောင့်ထားဖြစ်တယ်ဘာလို့လဲဆိုတော့အဲ့တော့ quality ပြင်နေထားလာရေးဆိုအရန်ရုပ်ပြက်လို့လေဒီဆေးလေးကတော့အိတ်ထဲမှာအမြဲတမ်းစောင့်ထားဖြစ်တယ်ဒါ citrine ပေါ့နောက်တစ်ခုကကြတော့ဒါဒီ apple ပေါ့နော်ဒီ apple တော့ဒီဘာဖြစ်လို့လဲဆိုတော့ကိုတချင်းနှာထောင်ခြင်းနဲ့လူကြားထဲမှာတချင်းနှာထောင်ခြင်းနဲ့တို့ဘာလို့ဆိုရင်ဒီ apple လေးနဲ့ပဲနှာထောင်ဖြစ်တယ်ဘာလို့ဆိုတော့ဘေးလူအနောက်ရှက်ဖြစ်မှာဆိုတော့ဒါလေးကလည်းမပါမဖြစ်ပဲနောက်တစ်ခုမပါမဖြစ်ကတော့ mask ပေါ့နော်ဒီလို covid အချိန်မှာတော့ဒီ mask ကိုသွားလေရစောင့်ထားတင်တယ်လို့တော့ဒါအကြံပေးခြင်းနဲ့ဘာလို့ဆိုတော့ရှင်ရုံးဆိုရင်ကိုယ့်ရဲ့မျက်နှာမှာတစ်ခုကတ်ထားတယ်ဒါပေမဲ့အိတ်ထဲမှာလည်းအမြဲတမ်းစောင့်ထားတယ်ဘာဖြစ်လို့လဲဆိုတော့ကိုစိတ်မတန်တော့ဘွာဒီနေရာမှာစိတ်မတန်တော့ဘာညာဆိုလေဒီလိုမျိုးဟိုပုတ်ထားပြီးသားဟာကိုလေတင်မလားဟိုပြန်မတုံးချင်အောင်မှန်တမ်းပြောရပါတော့เนาะအဲ့တော့ဒီ mask ကိုတော့ဟိုအမြဲဒီအိတ်ထဲမှာတော့အမြဲတမ်းအပိုစောင့်ထားဖြစ်တယ်ဘာလို့ဆိုတော့လမ်းသွားလမ်းလာရေးထဲမှာဆိုရင်လေ mask မတက်တဲ့လူရှိရယ်ဆိုတော့ကိုပေးလို့ရတယ်လေအဲ့တော့ဒီ mask ကတော့အမြဲတမ်းဒီဟာလေးတော့ပါတယ်ဒီနောက်ပိုင်းမှာအခုနောက်ပိုင်းကျတော့ရှင်ရောကပတ်စံအိတ်ကိုအကြီးကြီးတိတ်မကင်လေးကင်တာမရှိတော့ပြီးတော့အိတ်ကိုလည်းတလုံးနဲ့ကင်တာမဟုတ်တော့အိတ်ကိုကအဝတ်စားနဲ့လိုက်ပြီးတော့ပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်အမျိုးမျိုးပြောင်းပြီးတော့ကင်တာဆိုတော့လေဟိုတိတ်အများကြီးတိတ်မထက်ဖြစ်တော့တိတ်တိတ်လေးတွေလည်းကင်တာဆိုတော့လေအဲ့တော့ခါကျတော့ဒီလိုမျိုးအိတ်အကြီးထဲမှာလုံးဝထည့်ပြတယ်ပေါ့နော်ဒီအိတ်ကလေးကကျတော့ရှင်ရော online shopping တစ်ခုကနေပြီးတော့ဟိုဟာဗာလေပစ္စည်းဝယ်တော့ဒါတို့တွေအများကြီးဝယ်လို့ဆိုလက်ဆောင်ထည့်ပေးလိုက်တာပြီးတော့ကြည့်ရတာအိတ်ကလေးကတသက်ရက်လေးလေးရှိတယ်ပြီးတော့ပစ္စည်းလည်းအများကြီးဆက်နေပေါ့နော်အဲကြောင့်ဒီအိတ်ကလေးတော့တော့လျှောက်သွားဖြစ်တယ်ဘယ် online shop ကပေးထားလဲတော့မမှတ်မိတော့အဲ့တော့လက်ဆောင်တွေတို့ထည့်ပေးကြဆိုတော့လေပြမယ်ပထမဆုံးပြချင်တာတော့ power bank ဒီထဲမှာထည့်ထားရဲဆိုရင်အရန်လေးမှာဆိုလို့ပေါ့နော်ဒီ power bank လေးကတော့ဖုန်းအားကုန်တော့တာမျိုးဗာမျိုးဖြစ်မှာဆိုလို့ပေါ့နော်အမြဲတမ်းပါတယ်အဲဒီ power bank ကချောကလေးရစီကတပြတ်တိုက်ထားတာအဲ့ဒါပေါ့နော်ဒါအဲပါဝါဘန့်ပါတယ်အပြီးရင်ဒီမှာအသွင်းကြိုးပါတယ်
နောက်တစ်ခုကကြတော့ဖေးအဖုံးဟိုပါဖေးရောက်ပါလဲမသိအဖုံးတော့မှာအဖုံးဖေးရောက်ပါလဲမသိအော်ဒီမှာဒါတော့ရှင်ရောကဒီအနံ့ကိုအရင်ကြိုက်တယ်ပေါ့နော်ဒီ similarity အနံ့ပေါ့နော်ဒီအနံ့ကိုအရင်ကြိုက်တယ်ဆိုတော့ရှင်ရောစီမှာအိမ်မှာဆိုတော့အရေမွေး3လင်း5မျိုးဒိုင်းမဲ့ထထားတယ်ပြီးဒီဘူးကြီးရှိရပါတော့ဒါပေမဲ့ဒါလေးတော့အိတ်ဆောင်ထည့်ထားတယ်ဘာလဲဆိုတော့တစ်ခုခုပေါ့ဟိုအကြီးဆိုရင်လေးမှာဆိုလို့ဒီဟာလေးတစ်ခုတော့အမြဲတမ်းအိတ်ဆောင်ရေမွေးထည့်ထားတယ်ပေါ့နော်ဒါထည့်ထားတယ်ပြီးတော့ဒီဂျာလေးပေါ့နော်အစီဆုပ်တဲ့ tissue ပေါ့အဲရှင်ရောတော့တစ်ခုခု main ကလေးတွေပေါ့နော်အလားပါနဲ့ပတ်သက်တယ်ဆိုတော့ဒီအစီဆုပ် tissue လေးအမြဲတမ်းဆောင်ထားဖြစ်တယ်ပြီးတော့ဘီးပေါ့နော်ဘီးဆိုတာဗာလေရှင်ရောက7နေပါလေအမြဲတမ်းဒီမျိုးဖြောင်ထားတဲ့အခါမျိုးဆိုရှုပ်ပွားနေကြည့်မှာကောင်းတော့အိတ်ဆောင်ဘီးလေးတစ်ခုအမြဲတမ်းထည့်ထားဖြစ်တယ်ပြီးတော့နောက်တစ်ခုကကြတော့ဒီ benefit ကဒီလေးကွက်တွဲလေးပေါ့ဒီလေးကွက်တွဲလေးကဗာလေဆိုတော့ရှင်ရောကဒီဟာလေးကိုအရန်ကြိုက်တာဒီအရောင်ကရှင်ရောနဲ့အရန်လိုက်တယ်ပေါ့နော်ဆိုတော့အိမ်မှာဒီလိုမျိုးဘူးအကြီးတွေဝယ်ထားတယ်အဲ့တော့အရန်ကြိုက်တော့အဲ့ဘူးကြီးတွေလေးခုလောက်ထည့်တယ်ဆိုရင်နေရာအရန်ယူတယ်နေရာအရန်ယူတဲ့အတွက်ဒါလေးကိုဘယ်လိုပြောရမလဲဒီအိတ်ဆောင် travel size လေးကိုဝယ်လိုက်တာပေါ့ဒါပေမဲ့ဒါလေးဆိုရင်အရန်အဆင်ပြေဒါဆိုရင်ဒီမှာရှင်ရောဆိုလေးကွက်ပါတယ်ဒါလေးဆိုရင်ပါနီလေးတွေ highlighter လည်းတုံးလို့ရတယ်ဒီမျက်နှာလည်းအညူတွေပါတယ်နှာမျောတာဘာညာလည်းဂုံတုံးလို့ရတယ်တော်တော်ဒါလေးကတော့အငြင်းမ်းပါတယ်ဒါလေးကိုတော့ရှင်ရောအရန်ကြိုက်တယ်ပေါ့နော်ဒီ travel size လေးတော့အငြင်းမ်းပါတယ်နောက်တစ်ခုကကြတော့ listring ပေါ့နော်ကိုစားပြီးတောက်ပြီးရတဲ့အချိန်ဗစက်တွေပါရနန်းနေဆိုရင်ဒါဟိုသူများနှောက်ရှက်ဖြစ်မှာပေါ့နော်တကွေတန်ရှိရတဲ့တော့ဒီ listring လေးပါတယ်ပြီးရင်ဒီကဲပါတယ်ပြီးတော့ပြီးတော့အများနေတော့ဒါတော့ဟန်ချယ်ပေါ့နော်ဒီအခုကိုဗစ်ချိန်မှာဆိုလဲအများနဲ့ဟန်ဆက်တလိုက်စာကိုသုံးဖြစ်တယ်ဆိုတော့ဒီဟန်ချယ်လေးပါတယ်ပြီးရင်ဟန်ခရင်ပေါ့နော်ဒီလက်အသားရည်တွေပါတယ်အရန်ခြောက်နေရင်လည်းမနေတတ်တော့ရှင်ရောဒီဟန်ခရင်လေးလည်းပါတယ်နောက်တစ်ခုကကြတော့လိုရှင်းပေါ့ဒီရေမွေးနဲ့တစိမ့်တူတူပဲအဲဒီဟာဘူးဝယ်တဲ့ချိန်မှာသူကပက်ကင်းနဲ့လာတာဆိုတော့အဲ့ဒါပါတယ်ဒီလိုရှင်းပါတယ်ပြီးတော့သူရဲ့ရှာဝါပေါ့ဒီချိုးစပြအဲ့ဒါလေးကိုတော့အမြဲလက်တွေပါစေးဝယ်ဖြစ်ဖြစ်ပေါ့နော်ဒါလေးကိုတော့အမြဲဆောင်ထားဖြစ်တယ်ဒီဟာလေးကတော့ဒီလိုမျိုးလေးပေါ့ဘော်ဒီလိုရှင်းနဲ့ရှာဝါနဲ့အဲ့ဒါလေးပေါ့အဲ့ဒါလေးကတော့အမြဲပါတယ်ဘာလို့ဆိုအဲ့အနံ့ကိုအရင်ကြိုက်လို့ပြီးတော့ဒီ EVN ပေါ့ဒီ EVN ကျတော့ main ကလေးတွေဘယ်လိုပြောရမလဲဒီဟာလေးကတော်တော်ကောင်းတယ်ရှင်ရုံးမျက်နှာဆိုရင်ဟိုရှင်ရောမျက်နှာကိုလည်းအဲ့လိုမျိုးလေသူများရောအစီပြန်နေပြောတာမျိုးပေါ့နော်ဒါပေမဲ့ glow ပြီးတော့အဲ့လိုပြောင်းပြီးတော့မျက်နှာပြောင်းနေတာကြိုက်တယ်ကြိုက်တဲ့အတွက်အများနဲ့မျက်နှာကိုဆိုနေတာကြိုက်တဲ့အတွက်ဒါလေးကိုတော့မကြမကြဖျန့်ပစ်တယ်ရှင်ရုံးနဲ့လည်းဒီရာလေးနဲ့တော်တော်အဆင်ပြေပြီးတော်တော်တည့်တယ်အဲ့တော့ဘူးသေးလေးပေါ့အိမ်မှာတော့အကြီးပေါ့နော်ဒီအသေးလေးအများနဲ့ဆောင်ဖြစ်တယ်ဒီ EVN လေးလည်းပါတယ်နောက်တစ်ခုကကြတော့ဒါအများနဲ့ကားပေါ်မှာသွားရင်ဒါပါတာပေါ့နော်နောက်တစ်ခုကဒါလေးကတော့ဒါ main ကလေးလေးပေါ့နော် main ကလေးလေးဒီ toilet တွေပါတယ်သွားတဲ့ဘာညာဆိုတနေ့ရကြဒါမျိုးသမီးတန့်စင်စင်ကြီးပေါ့ဒီတသေးလေးတော့အများအားဆောင်ပြတယ်ဘယ်လိုကိုဘယ်လိုပြောမလဲမသိရှင်းရကြဒါလေးကိုတော့အများအားဆောင်ထားဖြစ်တယ်ပေါ့နော်ဒီမျိုးသမီးတန့်စင်စင်ကြီးအဲ့ဒါလေးဆောင်ဖြစ်တယ်ပြီးတော့ဒီဟာလေးပေါ့ဒါလေးကမီနီဆိုအဝယ်ထားတာပေါ့ဒီဟာလေးကလမ်းမှာတစ်ခုခုပေါ့တစ်ခုခုဟိုဘယ်လိုလဲခုတ်ချင်တာရောဖြတ်ချင်တာရောသိရမလားအခုဓာတ်တွေပါလေလိုတာတို့ဘာလို့ဆိုတော့ဒီဟာလေးဟောဖြစ်တယ်ပြီးတော့ဓာတ်လေးကိုလည်းအမြဲတမ်းစောင့်ထားဖြစ်တယ်အဲဘလို့ကြောင့်မှတော့မဟုတ်ဘူးဓာတ်လေးကိုတော့အမြဲတမ်းပါတယ်ပေါ့နော်ဘသူ့မှာဘာမှလုပ်ချင်လို့မဟုတ်ဘူးနော်တခုခုဆိုရင်လေဟိုထိုးစရာဆိုတာလေဘလို့ပြောရမလဲတခုခုဟိုတခုခုဖြတ်ချင်တာတို့လှီးချင်တာတို့ဆိုရင်တော့ဒီဟာလေးဟောဖြစ်တော့ဒီဟာလေးကအမြဲတမ်းပါတယ်ဓာတ်စောင့်ထားရဆိုလို့မကြောက်တော့နဲ့နော်ဒါဒီလိုပဲစောင့်ထားအဲ့ဒါပါတယ်ပြီးရဲ့ချိန်ကကြာရှင်ရောကတခါတလေအပြင်ထွက်တယ်ဆိုရင်မျက်နှာကိုမျက်နှာပြောင်းနေထွက်တာများတယ်အမြဲပေါ့နော်ဘာမှမလိမ့်မဲနဲ့မျက်နှာ mask ထုတ်ပြီးထွက်တာများတယ်ဒါပေမဲ့ရေးပေါ်သွားစရာတွေပါပြီးပေါ်လာခဲ့လို့ကိုအလှပြင်ချင်တယ်ဆိုရင်ဟိုဘယ်လိုပြောရမလဲအိမ်တစ်ခေါက်မပြန်တော့ဘူးဒီထဲမှာပဲအကုန်စုံအောင်ထည့်ထားလိုက်တာပေါ့ဆိုတော့နောက်တစ်ခုကဘာလဲဆိုတော့ဒီဟာလေးပေါ့ဒီဟာလေးက travel size လေးပဲ walk out makeup ပေါ့တကယ်လို့ဒီဟာလေးတစ်ထပ်လေးလိမ့်လိုက်ပြီးတော့ပါနီလေးလိမ့်လိုက်ပြီးမျက်တောင်လေးကော့လိုက်တောင်ဒါလေးကတော်တော်အဆင်ပြေတော့ဒီဟာလေးကဒီ travel size လေးတော့အိမ်ထဲမှာအမြဲတမ်းဆောင်ထားတာ walk out makeup ပေါ့နော်နောက်တစ်ခုကကြတော့ဒီ city ရဲ့ဒီ skin finish လေးပေါ့เนาะဒါလေးကဟိုပပလေးနဲ့ makeup လည်းမဟုတ်ဘူးဟိုအလှပအတွက်ဆိုဒီဟာလေးလည်းအမြဲတမ်းအိတ်ထဲမှာပါတယ်နောက်တစ်ခုကကြတော့ two face ရဲ့ဒီဟာလေးပေါ့ရှင်ရောအဲ့လိုပဲမျက်နှာပြောင်တာကြိုက်တော့လေဒီလိုမျက်နှာပြောင်စေတဲ့ဟာမျိုးပေါ့ဒီဒီဟာလေးလည်းတော်တော်ကောင်းတယ်မျက်နှာလေးကိုဘာမှမလိမ့်မနဲ့အဲ့ဒါလေးနဲ့တော့ပျော့ပျော့တင်းတင်းလေးအဲ့လိုလေးဖြစ်သွားတဲ့အတွက်ဒီ two face ရဲ့ဒါလေးလည်းအမြဲတမ်းပါတယ်အဲ့ကြိုက်လို့တော့မှ3ဘူးတောင်ဝယ်ထားအကုန်သွားမှာဆိုလို့အဲ့ဒါပါတယ်နောက်တစ်ခုကကြတော့တကယ်လို့ပေါ့နော်အပြင်သွားဖို့ဒီဂျင်မိတ်ကပ်ကိုမလိမ့်ချင်ဘူးဆိုရင်
ဒီဒီအားလေးစောင့်ထားတယ်ပေါ့ဒါ SK2 ကဟိုဘယ်လိုလဲဆိုစကင်ကဲလဲပါတယ်ဟိုဖောင်ဒေးရှင်းလဲဖြစ်တယ်ပေါ့ဒါလေးဆိုတော်တော်လေးဒါလေးအဆင်ပြေတော့ဒီအားလေးတစ်ထပ်လင်းလိုက်တယ်ဆိုမိတ်ကပ်လင်းစရာမလိုတော့ဘူးပေါ့အဲ့တော့ဒီ SK2 ရဲ့ဒီ refill လေးလဲအများနဲ့ပါတယ်ဒါလေးပေါ့ဒီအားလေးဒီအားလေးဒီမှာเนาะဒါလေးအများနဲ့ပါတယ်ရှင်ရောအိတ်တန်းပါအိစတရားအကြီးကြံသေးရဲ့နောက်တစ်ခုကကြတော့ဒီဟာပေါ့ရှင်ရောလို့ခန္ဓာကိုယ်ကအနက်နေပါတယ်ထွက်မှာကြောက်တယ်ပေါ့နော်ဆိုတော့မင်းကလေးတွေဒီထပ်ပါတော့ကိုနေပူတဲ့ဘာတွေတော့လို့ချွေးတွေဘာတွေထွက်တယ်ဆိုရင်ဂျိုင်းနံနေပါနံမှာဆိုးတယ်ပေါ့နော်ဒါပေမဲ့ဟိုသူများတော့မနံဘူးပြောတာပဲဒါပေမဲ့ကုကုကိုကျတော့နံမှာကြောက်တယ်ပေါ့ကုကုကိုနံနေရယ်ဆိုစိတ်ကြီးဝင်နေဆိုရင်ဟို confidence ရော့စီရယ်လေအဲ့တော့အများနဲ့ဒီဟာလေးကိုစောင့်ထားဖြစ်တယ်ဒီ dread elephant ကပေါ့ဒီမင်းကလေးတွေပေါ့နော်ဂျိုင်းမှာလိမ့်နေဟာဒါလေးတော့ဒါလေးတော့ဟောဖြစ်တယ်ဒါလေးတော်တော်အဆင်ပြေတော်တော်ကောင်းတယ်အဲ့ဒါလေးပါတယ်နောက်တစ်ခုကကြတော့ရှင်ရောနှာခမ်း6မိနစ်တက်ဘူးနှာခမ်းအများနဲ့ဆိုမှနေတတ်တယ်အဲပြီးတော့အဲ့ဆိုရင်နှစ်မျိုးလောက်စောင့်ထားပါတော့เนาะဒီဟာလေးဆိုရင်ဒီ vaseline ကဒီဒီဟာလေးလည်းစောင့်ထားတယ်ပြီးတော့ဒီလိုမျိုးချွတ်တောင်လေးနဲ့ဟာလေးပေါ့เนาะနှစ်မျိုးလောက်စောင့်ထားတယ်ဘာလို့ဆိုတော့ဟိုတခြား color ရင်းနဲ့နှာခမ်းညီဟို6တာစိုးမယ်ဆိုတခြားလေးဒါအောက်ကခံစိုးတယ်ပေါ့ပြီးရင်ဒါလေးကိုအပေါ်ကနေစိုးလဲရတယ်တစ်မျိုးနဲ့သုံးလဲရတယ်ဒါပေမဲ့ရှင်ကအမြဲတမ်းနှစ်ခုစောင့်ထားရတာကြိုက်တဲ့တော့ vaseline ဒီနှာခမ်းဟွာလေးပါတယ်ပြီးတော့မျက်စင်းပေါ့เนาะဒါမျက်ကမှန်တက်တဲ့အချိန်တိုင်းကြံခဲ့မှဆိုလို့အဲ့ထဲမှာအမြဲတမ်းထည့်ထားပါပေါ့ဒီမျက်စင်းဘူးလေးပါတယ်နောက်တစ်ခုကကြတော့ရှင်ဝကညနာတစ်ပြင်လုံးမှာပဲဘဲစိတ်ပန်းကိုပြင်ရတာကြိုက်လဲဆိုရင်ပန်းနီလင်းရတာကြိုက်တယ်ပြီးတော့မျက်တောင်ကော့ရတာကြိုက်တယ်ပေါ့နော်မျက်တောင်လေးကော့ပြီးတော့ပန်းနီလေးလင်းရရင်ကိုတော်တော်အဆင်ပြေရပေါ့ရှင်ဝကကြမျက်ခုံးတွေပါလဲဆွဲစရာမလိုဆိုတော့ဒီမတ်စကာလေးလည်းအမြင်တမ်းပါတယ်ပေါ့နော်အားနေထိုင်ကော့နေတာပေါ့အဲ့ဒါလေးပါတယ်နောက်တစ်ခုကကြတော့ဒါအဆောင်ပေါ့နော်နားချက်တန်လေးပေါ့ဟိုအထုတ်ကြီးမဆောင်တော့ဘဲနဲ့ဒီခွန်လေးရဒါလေးရအလိုလေးဆောင်ထားလိုက်တာပေါ့အလှပတ်တော့ပဲဖြစ်ဖြစ်တစ်ခုခုပေါ့နော်ဆိုရင်အဲ့လိုမျိုးလေးဒီဒီအားလေးပါတယ်နောက်တစ်ခုကကြတော့ဒီအားလေးကတော့လိုအပ်မယ့်အထည့်ထားတာပေါ့အခုတော့ဘာမှမထည့်ထားဘူးရှင်ရောအပြင်နေပါသွားလို့ကိုတောက်ရမယ့်ဆေးတွေပါလေးရှိရဲကြံခဲ့မှာကြောက်တယ်ဆိုရင်အဲဒီထဲမှာပေါ့နော်အမြဲတမ်းဟိုထည့်ထားတယ်ပေါ့ဆေးထည့်ထားလေးဒါပေမဲ့အမြဲတမ်းပျောက်တက်လို့ဆိုပြီးအိတ်ထဲမှာပဲစောင့်ထားလိုက်တာတစ်ခုခုဆိုရင်တန်းရှူလို့ရအောင်လို့ဒီအားလေးပါတယ်နောက်တစ်ခုကကြတော့နှာခမ်းညပေါ့နှာခမ်းညကိုရှင်ရောကြိုက်တယ်ကြိုက်တော့အရောင်ကို၄ရောင်လောက်တော့ထည့်ပြတယ်အဲကိုကအမြဲတမ်းကြီးများပါလေဆိုတော့ဒီအနီရောင်ဆိုရင်အနီရောင်ဆိုးကျင်တယ်ဆိုစိတ်ပေါ်လာရင်ဒီအနီရောင်လေးဆိုးတယ်အနီရောင်လေးပါတယ်နောက်တစ်ခုကကျတော့ဒီဟာလေးကကျဘာနဲ့နေလိုက်တယ်ဆိုတဲ့အရောင်ပေါ့ဒီရောင်ကရှင်ရဲ့အလုံးဝ favorite color ဒီ city ရဲ့ pilot of ဒီရောင်အရင်ကြိုက်တယ်ပေါ့နော်ဆိုတော့အဲ့ဒါလေးပါတယ်ပြီးတော့ဒီ red carpet ဆိုတဲ့ဒီအနီရောင်လေးပါတယ်ဒီအနီဆိုရင်မတူဘူးပေါ့နော်တခါလေးကကိုကြီးများချင်ဟောပြအောင်လို့ဒီရောင်ရဲ့ဒီရရတော့အများနဲ့ပါတယ်ဘာလို့ဆိုတော့အရှင်ကဒီနေအောင်အများနဲ့ဆက်ဆက်ပြီးတော့စိုးတာများတော့လေအာဒီဒီရရအများနဲ့ပါတယ်နောက်ဆုံးတစ်ခုကဘာလဲဆိုတော့ဒီ Hansa Black ပေါ့ဒီ Anaga Plaster ပေါ့ဘာလို့ဆိုရှင်ကအများနဲ့ဟိုအားနဲ့ဆိုလဲထိမိဒီရနဲ့ဆိုလဲခိုင်းမိဟိုအများနဲ့ဒဏ်ရာတန်ချက်တွေပေါ့အခုဒီမှာလက်တွေမှာဆိုလဲဒါခွေးလေးနဲ့ဆော့ထားတာလေသူကုတ်လိုက်တော့ခါကျအနာဖြစ်သွားတာပေါ့နော်အဲ့လိုမျိုးပေါ့အသားရံပါတော့ဒဏ်ရာတန်ချက်ကအဖြစ်များတယ်အဲ့တော့တစ်ခုခုဆိုရင်ကိုဖြစ်တာပဲဖြစ်ဖြစ်ဘေးလူဖြစ်တာပဲဖြစ်ဖြစ်ပေးလို့ရအောင်လို့ဒီ Anaga Plaster အမြဲတမ်းမှာအိတ်ထဲမှာပါတယ်ပေါ့နော်ဒါပေါ့ကုန်ပါပြီဆိုတော့ဒါရှင်ရောရဲ့မရှိမဖြစ်ပေါ့နော်သွားလျာပါတယ်ပစ္စည်းတွေပေါ့ဒါတော့မှထက်ထည့်ခြင်းစရာအိတ်ကမဆန့်တော့လို့ပေါ့နော်အဲဒါရှင်ရောရဲ့မရှိမဖြစ်ပစ္စည်းလေးတွေပါလို့